ညီလက်တန်ရဲ့တောထရှင်များအားလုံးပဲမင်္ဂလာပါရှင်။ညီလက်သတင်းစကားအစီအစဉ်စတင်ပါတော့မယ်။အခုတစ်ပတ်ညီလက်သတင်းစကားအစီအစဉ်ကိုတော့ကျွန်တော်ချမ်းမြင့်နဲ့အတူထထက်အင်ဒရာအောင်တို့ကတင်ဆက်ပေးသွားမှာပါ။ထထက်အခုတစ်ပတ်သတင်းစကားအစီအစဉ်အတွက်ပထမဆုံးဖတ်ပြပေးမှာကဗားသတင်းများလဲ။အခုတစ်ပတ်အတွက်ပထမဆုံးဖတ်ပြပေးမှာကတော့စစ်တပ်ထုတ်ကုန်ဝင်ငွေ80ရာခိုင်နှုန်းလျှော့ချရေးအညာကမြို့နယ်20ကျော်မှာကမ်ပိန်းပြုလုပ်တဲ့သတင်းမှာအညာဒေသမှာအထွေထွေတပိတ်ပေါင်းဆက်ညှိနှိုင်းရေးအင်အားစု GSCB ကဦးဆောင်ကစစ်တပ်ပိုင်းထုတ်ကုန်ရှစ်မျိုးကိုနှစ်လအတွင်းဝင်ငွေ80ရာခိုင်နှုန်းလျှော့ချဖို့ကမ်ပိန်းပြုလုပ်နေပြီးတနိုင်ငံလုံးအတိုင်းအတာနဲ့ပါဝင်ပေးကြဖို့တောင်းဆိုထားပါတယ် GSCB ကစစ်တပ်ပိုင်းထုတ်ကုန်ဝင်ငွေလျှော့ချဖို့အတွက်စီရင်ထုတ်ပြန်ထားတာကအရက်6မျိုးနဲ့ Secret 2မျိုးရှိတယ်နော်ဟုတ်ပါတယ်မြန်မာဘီယာအက်ဒမန်တစိ့အရက်ဘီယာအချိုရီတကုံတစိ့အရက်ဘီယာအချိုရီMandalay Run, Bia, Black Sea Stock Bia, Amiran နဲ့ Red Ruby, Premium Gold, စတဲ့ Bia နဲ့ဆက်လက်ထုတ်ကုန်ရှစ်မျိုးကိုတုံဆွဲတာရောင်းချတာမပြုလုပ်ကြဘဲဝင်ငွေဖြတ်တောက်ဖို့လှုံ့ဆော်မှာဖြစ်တယ်လို့မုံရွာလူလူတပိတ်တိုက်ပွဲဦးဆောင်ကော်မတီဝင်မတ်ချောစုဆန်းကပြောပါတယ်။ဈေးဆိုင်ကြီးကဒါမတင်ဘူးဆိုလို့ရှိရင်ဒီပစ္စည်းတွေက PPC ရောက်မှာမဟုတ်တော့ဘူးလို့လေဒီလိုကြောင့်မျိုးဈေးဆိုင်ကြီးကိုအဓိကတားကပ်ထားပြီးတော့ Bike of PPC စီးရင်းမှုပေါ့နော်အဲပါစာတင်လေးထုတ်ခါရေပေါ့နော်အဲ့ဒီဟာလေးကိုဒီဆိုင်မျိုးပေါ့နော်ဖြန့်နေပေါ့နော်အဲဒီပစ္စည်းလေးကိုမတင်ဘူးတကယ်လို့ကိုယ်ဆိုင်မှာကိုကမသိလို့ဝယ်ထားတာရှိရဆိုလို့ရှင်လေအဲ့ဒီဟာကိုပေါ့နော်အတခုခုပေါ့နော်ကိုတို့လည်းမျက်နှာမှာဆွဲတဲ့တောင်မျိုးပေါ့နော်ဒီအချိန်ပေးထားတဲ့အချိန်တော်အတွင်းမှာတို့အစီအစဉ်တို့လို့အတမထားတဲ့ရေကြော်ဝါလို့မှထမှန်မျိုးတပီးရနဲ့ဝယ်တာမျိုးတွေရှိတယ်ဆိုလို့ရှင်တော့တက်ဆိုင်ရပေါ့နော်ဒီအဖွဲ့ကအုပ်ချုပ်ရေးဖွဲ့ကနေပြီးတော့ရေးမှုအပိုင်းဆောင်ရွက်ဖို့ပေါ့နော်အဲဒီလိုမျိုးလေးတွေဟိုလောက်ဆောင်နေရမျိုးတော့ရှိပါရှိအဲ့ဒီပေါ်မှာတော့ပြည်သူလူထုပါဝင်မှုကတော့အားကောင်းပါတယ်ပဲခူးနောက်ချမ်းမှာနှစ်လအတွင်းရေကြီးအဖွဲ့ဝင်100ကျော်ကျန်းမာရေးအကြောင်းပြပြီးနှုတ်ထွက်ခဲ့ကြတဲ့သတင်းကိုလည်းဖတ်ပြပေးပါဦးမယ်ပဲခူးတိုင်းအနောက်ချမ်းမှာရှိတဲ့စစ်ကောင်စီကရက်ကွက်အုပ်ချုပ်ရေးမှုယာအိမ်မှုဆဲအိမ်မှုတွေဟာကျမ်းမာရေးအကြောင်းပြနှုတ်ထွက်ကုန်ကြပါတယ်အခုရေသူတို့ရဲ့လုံခြုံရေးကြောင့်နှုတ်ထွက်ကြတာလို့လည်းသိရတယ်နော်ဟုတ်ပါတယ်ပဲခူးတိုင်းအနောက်ချမ်းတာယာရီခရိုင်တွေကစစ်ကောင်စီကရဲကြီးအဖွဲ့ဝင်တွေကိုကာကွယ်ရေးအဖွဲ့တွေကရှင်းလင်းရေးတွေခက်စိတ်စိတ်လှုပ်ဆောင်လာတာကြောင့်သူတို့ရဲ့လုံခြုံရေးကိုစိုးရိမ်ပြီးတော့နှုတ်ထွက်ကြတာပါအုပ်ဖို့မျိုးဟာဒေသခံတူပြောတာကတော့အုပ်ချုပ်ရေးမှုယာယီမှုတွေဟာရှင်းလင်းခံနေရပြီးစစ်ကောင်စီကလည်းကာကွယ်မပေးပါဘူးဒီတိုင်းထွက်ခွင့်မပေးတာကြောင့်ကျမ်းမာရေးအကြောင်းပြပြီးနှုတ်ထွက်နေကြတယ်လို့ပြောပါရယ်ဇူလိုင်နဲ့ဩဂုတ်လအတွင်းရရှိတဲ့စာရင်းတွေအရထွက်စာတင်နှုတ်ထွက်ထားတဲ့ရဲကြီးအဖွဲ့ဝင်စုစုပေါင်း100ကျော်ရှိပြီလို့လည်းသိရပါရယ်တထေအင်းတော်မှာအမျိုးသမီးတူအပါဝင်ပြည်သူ၄ဦးတေတံချမှတ်ခံရတဲ့တဲ့ကိုဖတ်ပြပေးပါဦးစကိုင်းတိုင်းအင်းတော်မြို့နယ်မှာအမျိုးသမီးတဦးအပါဝင်ပြည်သူ၄ဦးကိုအင်းတော်မြို့နယ်စစ်ခုံရုံးကနေတေတံချမှတ်လိုက်ပြီးဒါဟာအင်းတော်ဒေသမှာပထမဦးဆုံးတည်တံအမိန့်ချမှတ်တာဖြစ်ပါတယ်။ဩဂုတ်လ18ရက်နေ့ကအကြမ်းဖက်တိုက်ဖျက်ရေးဥပဒေပုံမှ49ကာကြီ52ကာကြီ52ခါဝေးစတဲ့ပုံမှားတွေနဲ့ပြစ်ဒဏ်ချမှတ်ခဲ့တာဖြစ်ပြီးတော့စစ်ကောင်စီဘက်ကတော့ PDF တွေနဲ့ဆက်နွယ်တယ်လို့ဆွတ်ဆွဲထားပေမဲ့ဒေသခံတွေကတော့အဆိုပါပြည်သူ၄ဦးဟာကာကွယ်ရေးအဖွဲ့တွေနဲ့ပတ်သက်မှုမရှိဘူးလို့ပြောဆိုထားကြပါတယ်။အင်းတော်မျိုးရေရင်ကုန်းရက်ွက်ကအောင်ကျော်ကျော်ထီးချိုင်းမျိုးကကိုကျော်စွာဝင်မမျက်မြင်အေးတို့ကိုအခုနှစ်ဇွန်လမှာဖမ်းဆီးခဲ့ပြီးမြေကြီးနားမုံရွာခီးတဲ့ရင်ပေါင်းကိုစော်မျိုးထွန်းကိုတော့ဧပြီလမှာဖမ်းဆီးခဲ့ပါတယ်။သူတို့ကိုဖမ်းဆီးပြီးလေးလနီးပါးအကြာမှာပဲအခုလိုတေတံချမှတ်လိုက်တာပါ။ Indo Revolution IR အဖွဲ့တာဝန်ရှိသူတဦးကတော့အဲ့ဒီဒေသမှာအင်းတော်ဟာပုံမတင်းကျပ်ခံနေရတယ်လို့ပြောပါတယ်။ရွှေချင်းကြောက်ကြီးလမ်းမိုင်းကိုစစ်ကောင်စီဖျက်ဆီးထားလို့ဒေသခံတွေတွာလာရေးအခက်တွေ့နေကြပါတယ်။ပဲခူးတိုင်းဒေသရဲ့ရွှေချင်းမြို့နယ်ရှမ်းနီရွာနီးကရွှေချင်းကြောက်ကြီးသွားကတ်တရလမ်းကိုစစ်ကောင်စီကဗဟိုးနဲ့တူပြီးဖျက်ဆီးထားတယ်လို့ဒေသခံတွေစီကသိရပါတယ်။ဩဂုတ်လ20ရက်နေ့ညနေကရှမ်းရွာနီးဂိတ်ချနေထိုင်တဲ့တပ်သားတွေဟာလမ်းမပေါ်ကိုဗဟိုးနဲ့အကျယ်15ဗီအနက်4ဗီခန့်တူပြီးတော့ဖျက်ဆီးခဲ့တာလို့ဒေသခံတအူးကပြောပါတယ်။လမ်းကိုဒီလိုဖျက်ဆီးလိုက်တာကြောင့်ကားတွေဖျက်တမ်းလို့မရတော့ပဲဆိုင်ကယ်တွေရာလည်းရာဘာချန်နေတွေကနေပြီးတော့သွာလာနေရပါတယ်။တရချောင်းကြောက်ပုံဂိတ်စံဖဲစတဲ့ကျွေးရောင်ပေါင်း20ကျော်ကဒေသခံတွေဟာဒေသထွက်ကုန်တွေဖြစ်တဲ့ရောဘာ၊စပါးပြောင်းနဲ့ခြံထွက်တီးနံ့တွေကိုရွှေချင်းမြို့မှာသွားရောက်ရောင်းချနိုင်မှုအတွက်ခက်ခက်ခဲခဲစူးစမ်းနေကြပါတယ်။တော်တော်ရှင်တို့ကိုနောက်ထပ်ဖတ်ပြပေးမှာကတော့စလင်းကြီးမြို့နယ်မှာပြည်သူစစ်တင်းနှန်းစဉ်အမျိုးသား14ဦးဖမ်းမိတဲ့တဲ့တွေဖြစ်ပါတယ်။တဲ့
သူတို့တွေကအနောက်တောင်တိုင်းစစ်ဌာနချုပ်တင်တန်းစဉ်ပြည်သူစစ်တေလို့သိရတယ်နော်ဟုတ်ပါတယ်စကိုင်းတိုင်းဆလင်းကြီးမြို့နယ်ထဲမှာစစ်ကောင်စီနဲ့ပူးပေါင်းပြီးလုပ်ငန်းလေပတ်နေတဲ့တရုတ်ဥပိုင်ကျင်းနီစီမံကိန်းကိုလာကြတာလို့သိရပါတယ်နေပြည်တော်လုံခြုံရေးအတွက်စစ်ဆေးရေးလှုပ်ဆောင်နေချိန်မှာမတင်ကားလို့စာရွက်စာတမ်းတွေစစ်ဆေးကြည့်လိုက်တော့ပြည်သူစစ်တွေမှန်တီလိုက်ရတယ်လို့ချင်းတွင်းကလုံရစာဂါလီယာဒက်ဖန်ဖို့စ်ရဲ့ပြောခွင့်ရသူတဦးကပြောပါတယ်ဖမ်းဆီးခံထားရတဲ့ပြည်သူစစ်တွေဟာအသက်40ဝန်းကျင်နှစ်ဦးပါပြီးကျန်တဲ့လူငယ်တွေကတော့အသက်20နဲ့30အရွယ်တွေဖြစ်ကြပါဗျ။သူတို့တွေကဝမ်ပောင်းကုမ္ပဏီလုံခြုံရေးတာဝန်နဲ့စကားဆစစ်ကြောင်းလိုအပ်နေရာတွေမှာတာဝန်ထမ်းဆောင်ကြမဲ့လူတွေလို့သိရပါဗျ။အခုဖမ်းဆီးမှုကိုချင်းတွင်းကလုံရစာနဲ့ Alpha Special Force ကတပ်ဖွဲ့ဝင်တွေပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပြီးတော့ဖမ်းဆီးထားတဲ့ပြည်သူစစ်တွေကိုဥပဒေကြောင်းအရအေးအေးယူဆောင်ရွက်နိုင်ဖို့စလင်းကြီးမြို့နယ်ပြည်သူလုံခြုံရေးအဖွဲ့ပလဖာစီကိုလွှဲပြောင်းထားပါဗျ။မကွေးတိုင်းကံကောင်းမြို့နယ်အတွင်းကဒေသခံတွေကိုစစ်ကောင်စီတပ်သားတွေဟာတရားခံဖြစ်ဖမ်းဆီးပြီးဝင်နဲ့ပြန်လည်ရွေးယူခိုင်းနေတာတွေလုပ်နေပါတယ်စစ်တပ်ကကျေးရွာတွေကိုစစ်ကြောင်းထိုးဝင်တဲ့အချိန်တွေ့တဲ့ဒေသခံတွေကိုမထင်မထင်သလိုအကြောင်းအမျိုးမျိုးပြဖမ်းဆီးပြီးတပ်ဖြတ်တာရှိသလိုတချို့ကတော့ကြံမိသားစုဝင်တွေစီဆက်တွေကဝင်နဲ့လူပြန်ရွေးခိုင်းတာမျိုးတွေလုပ်နေတာပါဩဂုတ်လ20ရက်နေ့ကအဖမ်းခံခဲ့ရတဲ့ကံကောင်းမြို့နယ်ရှုံးရှိရွာကချင်းမျိုးသားတပ်ဦးရဲ့မိသားစုဝင်တွေစီကိုဆက်သွဲပြီးတော့ချက်သိန်း၁၀ခန်းကျော်နဲ့လာယူခိုင်းပါတယ်။မိသားစုကသူတို့တောင်းတဲ့ပမာဏကိုလွှဲပြီးတဲ့အချိန်မှာနောက်ထပ်ထပ်ပေးဖို့ငွေကြေးပမာဏတစ်ခုကိုထပ်မံတောင်းဆိုတာကြောင့်ငွေထပ်လွှဲပေးလိုက်ရတဲ့ဖြစ်စဉ်တွေလည်းရှိခဲ့ပါတယ်။အလားတူဖြစ်စဉ်မျိုးတွေဟာဂံကောင်းမျိုးနယ်အတွင်းမှာမကြာခဏဖြစ်နေပေမယ့်ငွေအမြောင်များပေးပြီးပြန်ရွေးရတာတော့ဒီတစ်ချိန်ဟာပထမဆုံးဖြစ်တယ်လို့မျိုးကန်တူကပြောပါတယ်။တဲ့နောက်ထပ်ဖက်ပြပေးမှာကကတာမြို့မှာစိုင်းကယ်တွေကိုစစ်တပ်ကဖမ်းဆီးပြီးတော့ငွေ9000နဲ့ပြန်ရွေးခိုင်းနေတဲ့တင်တော့ဟုတ်ပါတယ်စကိုင်းတိုင်းကတာမြို့မှာစစ်ကောင်စီတပ်ကလုံခြုံရေးအကြောင်းပြပြီးတော့ဩဂုတ်လ18ရက်နေ့ကစလို့စိုင်းကယ်တွေကိုဖမ်းဆီးထိန်သိမ်းပါတယ်ဖမ်းမိထားတဲ့စိုင်းကယ်တွေကိုငွေကျပ်9000နဲ့ပြန်ရွေးခိုင်းနေတယ်လို့ဒေသခံတွေကပြောပါတယ်ကတာမြို့ကစိုင်းကယ်စီးတဲ့သူတွေများတယ်မြို့နော်ဟုတ်ပါတယ်စိုင်းကယ်တွေကိုအဓိကထားပြီးတော့အသုံးပြုကြပြီးလိုင်စင်မဲ့စိုင်းကယ်တွေလည်းများပါတယ်စစ်ကောင်စီကဂိတ်မှာဖမ်းမိထားတဲ့ဆိုင်ကယ်တွေကို9000နဲ့ရွေးခိုင်းပါတယ်။မရွေးနိုင်တဲ့ဆိုင်ကယ်တွေကိုစစ်တပ်ထဲကိုယူသွားကြပါတယ်။စစ်ကောင်စီတပ်ကမြို့ဝင်ဂိတ်တစ်ခုထဲမှာဖမ်းဆီးတာမျိုးမဟုတ်ဘဲနဲ့ကတားမျိုးကနေထီးချိုင်ဘက်ကိုသွားတဲ့လမ်း၊အင်းတော်ဘက်ကိုသွားတဲ့လမ်း၊မိုးတာဘက်ကိုသွားတဲ့လမ်းတွေမှာလည်းဖမ်းဆီးမှုတွေပြုလုပ်လာတာကြောင့်မြို့ကန်ဒီအနေနဲ့သွားရေးလာရေးခက်ခဲနေကြတယ်လို့မြို့ကန်တပ်ဦးကပြောပါတယ်။မင်းလာမှာချင်းကြောင့်ငွေတောင်းခံသူတွေကိုထိရောက်စွာအေးအေးယူသွားမယ်လို့ပါကဖကထုတ်ပြန်လိုက်ပါတယ်။ဘကိုးတိုင်းအောင်ချမ်းမင်းလာမြို့မှာဒေသခံပြည်သူတွေကိုချင်းကြောင့်ငွေတောင်းခံတာရှိနေတဲ့အတွက်အခုလိုလှုပ်ဆောင်သူတွေကိုသိရှိပါကထိရောက်စွာအေးအေးယူသွားမယ်လို့ဩဂုတ်လ23ရက်နေ့မှာမင်းလာမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကထုတ်ပြန်ကြေညာပါတယ်။မင်းလာမြို့နယ်အရှိချမ်းနဲ့အနောက်ချမ်းကျေးရွာတွေက LND ပါတီဝင်2ဦးရဲ့နေအိမ်ရှိမှာစချချင်းချောင်းငွေတောင်းခံရပြီးနောက်မှာအခုလိုထုတ်ပြန်ခဲ့တာဖြစ်ပါတယ်။လုံဆောင်သူတွေကိုလုံထုံးလုံနည်းနဲ့အညီအေးအေးယူသွားမှာဖြစ်တယ်လို့ဖော်ပြထားပါတယ်။တော်တာရှင်တို့ကိုနောက်ထပ်ဖက်ပြပေးချင်တာကစစ်ကောင်စီပြစ်ခတ်တဲ့လက်နက်ကြီးကြီးထိလို့ကြန့်ခိုင်ရေးအမကန်2ဦးသေဆုံးပြီးဒဏ်ရာရသူတွေရှိတဲ့တဲ့င်းမှာဘကိုးတိုင်းဒေသကြီးထန်းတမေမြို့နယ်ပိန်ကျော်ကြီးရွာမှာစစ်ကောင်စီတပ်ပြစ်ခတ်တဲ့လက်နက်ကြီးထိလို့ကြန့်ခိုင်ရေးအမကန်2ဦးသေဆုံးပြီးပြည်သူ၄ဦးတရားရရှိတယ်လို့သိရပါဗျ။ဩဂုတ်လ23ရက်နေ့ညနေမှာအုတ်တွင်းမြို့နယ်ကံကလေးပေါကုံးရွာဖုံကြီးကျောင်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကနေကျေးရွာတွေဘက်ကိုလက်နက်ကြီးနဲ့ပစ်ခတ်ချိန်ကျေးရွာတွေကြားရောက်ပေါက်ကွဲခဲ့တာလို့ဒေသခံတဦးကပြောပါဗျ။ပေါကုံးပုံတော့တဲ့ငွေပုံတော့အောင်ပြီးခပ်ပစ်တယ်လို့ကြားရတယ်။ဟိုဒီကိုတော့ရောက်ပေါ့ဒီကိုတော့ရဲကတယောက်ကသုံးရတယ်တယောက်ကတန်ရရတယ်အဲ့လိုကြားရတယ်။တခြားပြည်သူတွေနောက်ထပ်၄ယောက်လောက်တန်ရတာလို့ကြားရတယ်။သူကဟိုအာဒီတော့ပေါ်တာလာရတာပါအနေရီယာတော့ဖြိုးရီကားတွေပါလာတယ်ဆိုရင်ဟိုကနေဟိုပိတ်ထားတာတို့ဟိုတမတကာလမ်းနဲ့လမ်းပေါ်မှာပေါ့ပြီးရှာကြတာရောအဲ့ဒါမျိုးလောက်တာရောရှိနေတာရောစစ်ကောင်စီပြစ်တဲ့လက်နက်ကြီးထီလို့တေဆုံးသူနှစ်ဦးဟာကြန့်ခါရီအမကန်အသက်40ကျော်အရွယ်ကိုဝင်းနိုင်နဲ့ကိုဝင်းလှိုင်ညီအကိုနှစ်ဦးဖြစ်တယ်လို့သိရပါတယ်ဆလဘီဖက်ပြပေးမဲ့တဲ့ရင်ကတော့စစ်ကြောင်းဝင်သွားတဲ့ရွာကိုနေမြေရှင်းလင်းဝင်ချိန်မှာခေါင်းဖြတ်တက်ခံထားတဲ့ရဲဘော်အလောင်း၅လောင်းတွေ့တဲ့တဲ့ရင်မှာစကိုင်းတိုင်းစကိုင်းမြို့နယ်ထန်းတော်စစ်ရွာကိုနေမြေရှင်းလင်းဝင်ချိန်မှာစစ်ကောင်စီစစ်ကြောင်းကဖမ်းဆီးတပ်ဖြတ်ထားတဲ့ကာကွယ်ရေးရဲဘော်အလောင်း၅လောင်းတွေ့ရတယ်လို့ဒေသခံတွေကသိရပါဗါး
စစ်ကောင်စီတပ်တွေဟာအောက်ဂုလ22ရက်မနက်အစောပိုင်းကရွာကိုစီးနှင်းဝင်ရောက်ခဲ့ပါတယ်။သူတို့ထွက်သွားပြီးအောက်ဂုလ24ရက်နေ့နေ့လယ်မှာဒေသခံတွေနယ်မြေရှင်းလင်းရေးဝင်လို့ချင်းခေါင်းဖြတ်ခံထားတာတွေကိုတွေ့ကြရတာပါ။ကျေးရွာဖုံးကြောင်ရဲ့မြောက်ဖက်အုတ်တိုင်းဘေးမှာတက်ဖြတ်ထားပြီး9ရောက်စလုံးဟာအရှင်ဖမ်းခံရပြီးမှတက်ဖြတ်ခံရတာမျိုးဖြစ်နိုင်ပြီးတနက်တန်ရမတွေ့ရပဲခေါင်းနဲ့အဖြတ်ခံထားတာကကောင်းတခြားကိုတခြားဖြစ်နေတယ်လို့ဒေတာကန်တူကပြောပါတယ်စစ်ကောင်စီစစ်ကြောင်းကတက်ဖြတ်လို့အသက်19နှစ်ကနေ38နှစ်ကြာအရွယ်ရှိတဲ့ဒေတာကန်ကာကွယ်ရေးရဲဘော်9ဦးသေဆုံးခဲ့ပြီးထန်းတော်စိတ်ကြီးရွာက4ဦးညောင်ဝင်းရှိကြီးရွာက1ဦးပါဝင်တယ်လို့သိရပါတယ်အခုရေဂံကောနယ်ကလုံဟောရွာသားတချို့ကိုစစ်ကောင်စီတက်ကဒစားကန်အဖြစ်နဲ့ဖမ်းဆီးထားတယ်လို့လည်းသိရတယ်နော်ဟုတ်ပါတယ်။ဩဂုတ်လ26ရက်နေ့ကဂံကောအခြေစိုက်ခါလ50တက်ကအင်အား80နီးပါးပါတဲ့စစ်ကောင်စီတပ်ဖွဲ့ဟာလုံဟောရွာမြောက်ဖက်ဝိကနာတောထဲမှာတညစခန်းချခဲ့ပြီးနောက်နေ့မနက်မှာလုံဟောရွာတွေကိုဝင်ရောက်လာခဲ့ပါတယ်။ကျေးရွာတွေကဒေသခံ10ဦးကိုတစားကန်ဖြစ်ဖမ်းဆီးထားတယ်လို့ဂံကောမျိုးကန်တူကပြောပါတယ်။ရွာထဲမှာနာရီရှိနေချင်းစစ်တပ်ကဝင်လာလို့ပြေးဖို့အချိန်မရပဲအသက်20 30အရွယ်တွေဖမ်းဆီးခံလိုက်ရပါတယ်။လက်ရှိအချိန်မှာတော့လုံဟောရွာကဒေသခံတွေဟာနီးစပ်ရာတောတွေထဲမှာထွက်ပြေးတင်းရှောင်နေကြရပါတယ်။သောတာရှင်တို့နားဆင်ကြရတာကတော့မြည်လက်သတင်းစကားအစီအစဉ်ကသတင်းတွေပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့အပတ်စဉ်တနင်္လာနေ့တိုင်းမှာစောင့်မျှော်နားဆင်နိုင်ပါတယ်ရှင်။သောတာရှင်များအားလုံးပဲဘေးအန္တရာယ်ကင်းရှင်းကြပါစေရှင်။